မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇန်နဝါရီလ၂ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ဒီမှာအားလုံးပါဒီနေ့သတင်းတွေထဲမှာတော့တရုတ်ရင်းနှီးမြှုပ်နှံမှုစီမံကိန်းတွေရှိရာကြောက်ဖြူမြို့နယ်မှာတိုက်ပွဲတွေဖြစ်ပွားလာပြီးနောက်စစ်ကောင်စီတပ်ဘက်ကလည်းအခိုင်အမာစစ်ရေးပြင်ဆင်တည်ဆောက်နေပါတယ်။ရှမ်းဂရီနီနယ်စပ်မိုးပြဲမြို့မှာ2023ခုနှစ်နိုဝင်ဘာလနဲ့ဒီဇင်ဘာလအတွင်းထိခိုက်ဒေဆုံးခဲ့တဲ့အရသာပြည်သူ11ယောက်ရှိခဲ့တယ်လို့တော်လန်ရေးတပ်ဖွဲ့တွေကပြောပါတယ်။သတင်းလွှာတွေထဲမှာတော့တော်လန်ရေးတပ်တွေတင်ထားတဲ့ကောလင်းမြို့မှာလက်နက်ကြီးကြလို့အမျိုးသမီး2ယောက်သေဆုံးသွားတဲ့အကြောင်းသတင်းပေးပို့ချက်နဲ့နှစ်တကူအခါသမယမှာတိုင်းနာခေါင်းဆောင်တချို့ကနှစ်တကူမိန့်ခွန်းတွေထဲဗာရီထက်သွင်းပြောကြားသွားပါတယ်ချင်းဂရီနီကရင်ခေါင်းဆောင်တွေရဲ့နှစ်တကူမိန့်ခွန်းတွေအကြောင်းကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်တရုတ်နိုင်ငံအတွက်အရေးပါတဲ့ရင်းနှီးမြှုပ်နှံမှုစီမံကိန်းတွေတည်ရှိရာကြောက်ဖြူမြို့နယ်မှာတိုက်ပွဲတွေဖြစ်ပွားလာတဲ့နောက်စစ်ကောင်စီတပ်ဘက်ကလည်းအခိုင်အမာစစ်ရေးပြင်ဆင်နေပါတယ်။ကြောက်ဖြူမြို့ပတ်လည်ကအေးဝင်ရောက်လာနိုင်တယ်လို့ယူဆရတဲ့ချောင်းတွင်းပိုင်းနေရာတွေမှာခုခံတိုက်ခတ်ရဲ့အတွက်ပန်ကာအနည်းဆုံး10ခုခန့်ကိုတည်ဆောက်နေရာယူထားပြီးလက်နက်ကြီးတွေလည်းနေရာယူထားတယ်လို့ကြောက်ဖြူမြို့ခံတွေကပြောပါတယ်ရှမ်းဂရီနီနယ်စပ်မိုးပြဲမြို့မှာ2023ခုနှစ်နိုဝင်ဘာလနဲ့ဒီဇင်ဘာလအတွင်းလက်နက်ကြီးအပါအဝင်မြေမြုပ်မိုင်းနှင်းမိပြီးတော့ထိခိုက်ဒေဆုံးခဲ့တဲ့အရက်သားပြည်သူ11ယောက်ရှိခဲ့တယ်လို့တော်လန်ရေးတပ်ဖွဲ့တွေကပြောပါတယ်။တလီလုံးစစ်စင်ရေးစတင်လိုက်တဲ့2023ခုနှစ်နိုဝင်ဘာလ17ရက်နေ့ကစပြီးဒီဇင်ဘာလကုန်အထိထိခိုက်ဒေဆုံးသွားတဲ့ပြည်သူ9ယောက်ရှိပြီးထိခိုက်ဒဏ်ရာရတဲ့သူ11ယောက်ရှိတယ်လို့မိုးပြဲ PDF ကတာဝန်ရှိသူတယောက်ကပြောပါရယ်တနင်္သာရီတိုင်းပလောမြို့နယ်ပလောကုန်းကျေးရွာမှာစစ်ကောင်စီလက်အောက်ခံပြည်သူစစ်အဖွဲ့ဝင်ရဲဘော်တအူအလင်းဝင်ရောက်လာတယ်လို့ပူရိယခညီနောင်စစ်ကြောင်းကထုတ်ပြန်ပါရယ်အလင်းဝင်လာတဲ့ပြည်သူစစ်ရဲဘော်စွန်းနိုင်ဟာ M16 တနတ်တလက် 5.56 G190 တောင်းဂျီပေါက်နှစ်ခုနဲ့အတူအလင်းဝင်လာတဲ့အတွက်စုငွေ10ဒိန်းချက်ချင်းမြင့်ခဲ့ပါရယ်ရှမ်းပြည်ကုခိုင်မြို့စစ်ကောင်စီရဲ့တပ်စခန်းတွေကိုညီနောင်မဟာမိတ်၃ဖွဲ့ကအထူးစစ်စင်တိုက်ခိုက်နေချိန်စစ်ကောင်စီဘက်ကလည်းလေရင်နဲ့ခုခံတိုက်ခိုက်နေပါတယ်စစ်ကောင်စီတပ်ကလေရင်တွေပြန်ဝဲနေတာကြောင့်တိုက်ပွဲနဲ့နီးတဲ့နေရာကလူနေအိမ်တွေနဲ့ရက်ွက်တွေပေါ်ကိုဘုံကျဲချမှာကိုဒေသခံတွေကစိုးရိမ်နေကြပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။တော်လန်ရင်အင်အားစုတွေတင်ပိုက်ထားတဲ့စကိုင်းနဲ့ကချင်အဆက်ကောလင်းမြို့နယ်ကကောလင်းမြို့မှဈေးတဲကိုအင်္ဂါနေ့မနက်ပိုင်း 9:00 ဝန်းကျင်လောက်ကစစ်ကောင်စီဘက်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့ပြီးအမျိုးသမီး2ယောက်သေဆုံးခဲ့တယ်လို့ကောလင်းခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကပြောပါရယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကအမောဝစုစည်းတင်ဆက်ထားပါရယ်ဝင်းတူမြို့နယ်ကခမာရ120တပ်ရင်းကနေကောလင်းမြို့ပေါ်နဲ့ကောလင်းမြို့မှဈေးတဲကိုဟောက်ဝဇာလက်နက်ကြီးအမျိုးအစားနဲ့မနက်9:00ဝန်းကျင်ကနေ9:00ခွဲလောက်အထိကို6လုံးတိတိပစ်ခတ်တိုက်ခိုက်ခဲ့တာလို့ကောလင်းခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကတာဝန်ရှိသူတယောက်ကပြောပါတယ်ဒီနေ့မနက်တော့လက်နက်ကြီးနဲ့6ချိန်ပြစ်တယ်ပြစ်တဲ့အချိန်မှာကျန်တဲ့ဟာတွေကတော့မြို့ထဲကိုကျပြီးတော့ဒီတလုံးကတော့ကျွန်တော်မြို့မှဈေးအရှိဈေးပဲကိုကျတာပေါ့အဲ့ဒီမှာများသောဖြင့်ဒီကုန်စုံဆိုင်လေးတွေကုန်စင်းဒီဟင်းသေးပဲကုန်သေးသေးလေးတန်းကားသေးလေးတွေကျပဲကိုကြတာဖြစ်တဲ့အတွက်ဒီအမမြို့သမီးဒီတယောက်ကတော့ကျွန်တော်ပေါ်ချင်းပြီးတေဆုံးသွားတယ်သိရတယ်ဂျန်နဲ့သူကလေးငယ်တွေပါဝင်ဒီဈေးတဲ့ဆိုတော့လေသူလေးလေးငယ်6 9ယောက်10ယောက်တော့တန်းရတယ်လို့အကြမ်းမြင့်တည်ထားတယ်ပေါ့ဒါပြင်လူစီကားတွေမြို့မှာဈေးတဲ့ကိုကြတာဖြစ်တဲ့အတွက်ကလေးငယ်တွေပါဝင်အရသား9ယောက်လောက်တန်းရခဲ့ပြီးတော့ထိခိုက်ဒေဆုံးသူတွေရဲ့အသေးစိတ်အခြေအနေနဲ့ဘယ်သူဘယ်ဝါဆိုတာကိုတော့
အတိမပြုတ်နိုင်သေးဘူးလို့ပြောပါတယ်။ကာကွယ်ပူးပေါင်းတပ်ဖွဲ့တွေတင်ပိုက်ထားတဲ့ကောလင်းမြို့ကိုစစ်ကောင်စီတပ်ဘက်ကပြန်လည်တိုက်ခိုက်ဖို့အတွက်ဝင်းသူမြို့နယ်ဘက်ကိုအင်အားဖြည့်ပြီးတော့စစ်ကြောင်းထိုးတာတွေလည်းလုပ်နေတယ်လို့သူကဆက်ပြောပါတယ်။အဓိကတော့ကျွန်တော်ဝင်းသူမြို့တွေကဒီစကားစတက်တဲ့ပြည်တဲ့တက်သုံးလုံးနဲ့120နဲ့အဲ့မှာရှိတဲ့ပြူဖွဲ့နဲ့ပေါင်းပြီးတော့ဒီဝင်းကောလင်းမြို့ဘက်ကိုထိုးတာပါမြို့နယ်တော့ကောလင်းမြို့နယ်တော့အနည်းဆုံး9မိုင်အများဆုံး9မိုင်10မိုင်တော့ကွာဝေးပါတယ်သူတို့ဘက်ကတော့ဒါကောလင်းမြို့ပြန်လဲတိုက်ခိုက်ဖို့အတွက်သူတို့ကြိုးစားတဲ့အနေအထားပဲရှိပါသေးတယ်လောတော့ကျွန်တော်တို့ဘက်ကလည်းကောင်းမစွာကာကင်းနဲ့ထုတ်ပြီးတော့ကာထားနိုင်တဲ့အနေအထားတော့ရှိပါသေးတယ်ဗျကောလင်းမြို့ကတော့ပြီးခဲ့တဲ့နိုမာ9ရက်နေ့ကစပြီးတော့ KIA နဲ့ကာကွယ်ပူးပေါင်းတပ်တွေကတင်ပိုက်နိုင်ခဲ့တာဖြစ်ပြီးပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေနဲ့ကာကွယ်တပ်တွေကမြို့ကိုထိန်းချုပ်ကပြည်သူ့အုပ်ချုပ်ရေးရန်တရာလဲပတ်နေတာလည်းဖြစ်ပါတယ်ခင်ဗျာ24ခုနှစ်ဟာချင်းပြည်နယ်အတွက်အလွန်အရေးကြီးတဲ့နှစ်တစ်နှစ်ဖြစ်ပြီးအရေးတကြီးအကောင့်ထယ်ဖို့ဆောင်ရွက်ရမယ့်အချက်၄ချက်ရှိတယ်လို့ချင်းလန်းကောင်စီဥက္ကဋ္ဌပူးစင်ကျုံးကပြောဆိုလိုက်ပါတယ်ပူးစင်ကျုံးရဲ့နှစ်တစ်ကူနှုတ်ခွန်းဆက်စကားမှာဘာတွေပြောကြားခဲ့တယ်လဲဆိုတာကိုတော့ခနုတုံသတင်းဌာနကဆလိုက်ဘော့ကော့ကစူးစီးထားပါတယ်2023ခုနှစ်နှစ်ကုန်ဆုံးပြီး2024ခုနှစ်ရဲ့နှစ်တစ်နှုတ်ခွန်းဆက်စကားကိုဇန်နဝါရီလ1ရက်ကချင်းလန်းကောင်စီဥက္ကဋ္ဌပူးစင်ကျုံးကချင်းအမျိုးသားတွေနဲ့ချင်းပြည်သူတွေကိုပြောကြားခဲ့တာဖြစ်ပါတယ်ဒီအချိန်ကာလဟာဆရာနာစင်စနစ်အမြင့်ပြည့်ချီးမွမ်းရေးအတွက်အကောင်းဆုံးသောအချိန်ဖြစ်တယ်လို့မိမိတို့နှစ်ပေါင်းများစွာမျှော်လင့်တောင်းတခဲ့တဲ့ကိုပိုင်ပြဋ္ဌာန်းခွင့်ရရှိရေးအတွက်အကောင်းဆုံးသောအခွင့်အလမ်းဖြစ်ပါတယ်။ဒီအခွင့်အရေးကိုအမိအားဆောက်ကန်ပြီးတော်လှန်တိုက်ပွဲဝင်နေကြတဲ့အဖွဲ့အစည်းများအားလုံးစုစုစည်းစည်းနဲ့ပူးပေါင်းတိုက်ပွဲဝင်ဖို့လိုအပ်ပါတယ်။တပီထောင်စနစ်နဲ့အာဏာစနစ်ကိုဖျက်သိမ်းပြီး Federal စနစ်နဲ့ Democracy စနစ်ကိုတည်ဆောက်ကြမှာဖြစ်ပါတယ်။အရေးတကြီးဖော်ဆောင်ရမယ့်အချက်လေးချက်ထဲကပထမတစ်ချက်မှာစစ်အာဏာရှင်စနစ်ကိုအမြင့်ပြတ်ချေမှုန်းရေးဖြစ်ပြီးအဲ့ဒီစနစ်ကိုကြောထောက်နောက်ခံပေးနေတဲ့စစ်တပ်နဲ့အဲ့ဒီရန်ရာတစ်ခုလုံးကိုချေမှုန်းမှုဖြစ်တယ်လို့ဆိုပါတယ်ဒုတိယအချက်ကချင်းမျိုးသားပိုင်းနဲ့နယ်မြေကိုကာကွယ်စောင့်ရှောက်ရေးဖြစ်ပြီးချင်းအမျိုးသားတို့ရဲ့ပိုင်းနဲ့နယ်မြေအစိပ်ပိုင်းတချို့မှာစစ်ကောင်စီကအုပ်ချုပ်နေဆဲဖြစ်တဲ့အတွက်စစ်ကောင်စီတပ်ကိုအပြီးအပိုင်းတိုက်ထုတ်သွားရမယ်လို့ကောင်စီဥက္ကဋ္ဌကပြောပါတယ်တတိယအချက်ကတော့အမျိုးသားကိုပိုင်ပြဋ္ဌာန်းခွင့်အာမခံချက်ရှိတဲ့ချင်းလန်းတိစောက်ရေးဖြစ်ပြီးချင်းမျိုးသားရေးလှုပ်ရှားမှုမှာအင်အားစုတရက်လုံးစူးစီးမှသာအချိန်အဟုန်နဲ့တိုက်ပွဲဝင်နိုင်မှာဖြစ်တယ်လို့ချင်းလန်းတိစောက်ရေးမှာချင်းအမျိုးသားတွေနဲ့ချင်းလန်းပြည်သူတရက်လုံးတင်းညီလင်းညီတာဝန်ထမ်းဆောင်ကြမယ်လို့ယုံကြည်ကြောင်းဦးစင်ကျုံးကပြောပါတယ်နောက်ဆုံးအချက်ကနိုင်ငံရေးနဲ့အမျိုးသားတန်းတူရေးအာမခံချက်ရှိတဲ့ဖက်ဒရယ်ပြည်ထောင်စုတိစောက်ရေးဖြစ်တယ်လို့ဆိုထားပါတယ်2023ခုနှစ်မှာနာကြီးမှုတွေဝန်내ပူဆွေးမှုတွေဆုံချုံမှုတွေကြုံတွေ့ခဲ့ရပြီးစည်ရေးကဏ္ဍမှာစစ်ကောင်စီရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေကိုတွန်းလှန်နိုင်ခဲ့တယ်လို့တပ်ပြန်ထိုးစစ်ဆင်တိုက်ခိုက်မှုတွေကိုလည်းပြုလုပ်နိုင်ခဲ့တယ်လို့ဆိုပါတယ်နိုင်ငံရေးကဏ္ဍမှာချင်းလူမျိုးတွေရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုလက်တွေ့ကျင့်သုံးနိုင်ဖို့ချင်းပြည်ဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲပြဋ္ဌာန်းပြီးချင်းလန်းကောင်စီကိုပြဋ္ဌာန်းနိုင်ခဲ့တယ်လို့ကောင်စီဥက္ကဋ္ဌကမိန့်ခွန်းမှာပြောကြားခဲ့ပါတယ်မကြမီအချိန်မှာပြည်သူလူထုတွေကိုယ့်ရဲ့နေရက်အသီးသီးကိုပြန်နိုင်ကြတော့မှာဖြစ်တယ်လို့ခရီးနေပြည်အတိုင်းအမင်ခံကောင်စီ KSCC ရဲ့ဥက္ကဋ္ဌကနှစ်သိမ့်မိန်ကွန်းထဲမှာပြောဆိုလိုက်ပါတယ်စစ်ပေးဆောင်တွေကရောနေရက်ပြန်ရေးအပေါ်ဘယ်လိုမျိုးမျှော်လင့်ထားကြပါသလဲဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကိုရဲ့သတင်းဌာနကကိုပီတာကတင်ဆက်ပေးထားပါတယ်ရှင်ခရီးနေပြည်ရဲ့နေရက်အများစုကိုခရီးနေတပ်ပေါင်းစုတွေတိုက်ခိုက်သိမ့်ပိုက်ထားပြီးတော့ KSCC ဥက္ကဋ္ဌခုဦးတွေကဇန်နဝါရီလ1ရက်နေ့နှစ်သိမ့်မိန်ကွန်းထဲထက်သွင်းပြောကြားခဲ့ပါတယ်။ဒါကြောင့်ကရီနီစစ်ဆောင်တွေအနေနဲ့မကြာခင်မှာနေရပြန်ရတော့မှာဖြစ်တယ်လို့ကရီနီမျိုးသားတိုးတက်ရေးပါတီ KNPP ဥက္ကဋ္ဌလည်းဖြစ်တဲ့ခူဦးရေကပြောပါတယ်။ကျွန်တော်တို့မျော်မတဲ့ပန်းတိုင်ကိုရောက်ရှိဖို့မဝေးတော့သလိုစိတ်ခေါ်မှုများဆက်လက်ရှိနေတော့ညာလေမကြာမီမှာအရရကနေမိမိတို့ဇာတိချက်မြုပ်ရမွေးရမြေကိုမလွဲမသွေးပြန်နိုင်ကြတော့မှာပါဒါကြောင့်ဒီနေ့တိတစ်ချောင်းလုံးမှာကျွန်တော်တို့အားလုံးမိမိတို့ရှိတဲ့နေရာကနေဆက်လက်ပြီးစိတ်ဓာတ်ကြခံမှုနဲ့တူတိုက်ပွဲဝင်ကြရင်လေခွက်ချင်းကြအလားမလဲငုတ်မီသေးတိုင်တဲ့နဲ့ဖျားရောက်ဆိုတဲ့ခံယူချက်တွေနဲ့ဆက်လက်ပြီးအတူကြိုးစားရုန်းကန်ကြရအောင်လို့တိုက်တွန်းခွန်အားပေးချင်ပါတယ်လက်ရှိကရင်ပြည်ရဲ့မြို့တော်လိုက်ကော်ရှိလက်ကော်တက်ကတူပြည်နယ်ရဲယုံ
လစ်စစ်ဦးစီးဌာနရုံးနဲ့ပြည်နယ်ဝန်ကြီးရုံးတို့အပြင်လိုက်ကော်မြူရဲ့ထက်ဝက်ကျော်ကိုလည်းတိုက်ခိုက်သိမ်းပိုက်ထားနိုင်ပြီဖြစ်ပါတယ်။ဒါအပြင်ပြည်နယ်ရဲ့80ရာခိုင်နှုန်းကျော်ကိုကရီနီတော်လန်ရေးအဖွဲ့တွေကဆက်လက်ထိန်းချုပ်ထားပြီးတိုက်ပွဲတွေကလည်းမြေပြင်မှာနှိမ့်စင်ရက်ဆက်ဖြစ်ပွားနေတယ်လို့မြေပြင်ရောက်တည်င်းအရင်းမြစ်တွေကပြောပါရယ်။တစ်လေလုံးစစ်ဆင်ရေးအတွင်းတိုက်ပွဲတွေပြင်းထန်ဆုံးဖြစ်ပွားနေပြီးစစ်ကောင်စီရဲ့လေကြောင်းနဲ့လက်နက်ကြီးတွေကြောင့်လိုက်ကော်မြို့မှာနေအိမ်ပြည့်စုံမှုအများအပြားရှိနေပါတယ်။လိုက်ကော်မြို့ကစစ်ဘေးရှောင်အမျိုးသမီးတစ်ယောက်ကလည်းသူမရဲ့အိမ်အပြန်မျောလင့်ချက်ကိုအခုလိုပြောပါတယ်။ပြန်ချင်တော့ဟဲ့ခွေရဖို့မီးဒီနေ့လမှာနေဘလောက်ဝင်ချက်ထားလဲကိုအိမ်ကဘယ်မှာမှမကောင်းဘူးနော်။ဒါမဲ့ပြန်နေဘာမှမရှိတော့ဆိုတော့တော့ခုကလေးကဘာမှမမျောလင့်ထားပါဘူးတော်တော့ပြန်လို့ရှင်တော့မိုးကလေးပါလေလူပေါ်တော့စကူထားပါလား။မိုးကလေးရှိမီကိုလေးကတော့ဘယ်လိုမျိုးသိရှိနေမှာလဲမဟုတ်လားပဲထိုးလို့နေလို့ရတယ်ပေါ့။စစ်အာဏာရှင်စနစ်ကိုဆန့်ကျင်ပြီး CDM လုပ်ထားတဲ့ဂရီနီက CDM ဝန်ထမ်းတယောက်ကလည်းလက်ရှိ IEC ရဲ့အုပ်ချုပ်ရေးလုပ်ငန်းစဉ်တွေအပေါ်ယုံကြည်မှုရှိကြောင်းခုလိုပြောပါရယ်။ယုံကြည်တယ်ကိုပြည်နယ်ထဲကလူတွေပဲဆိုတော့ယုံကြည်တယ်ပြီးတော့ Federal ကိုလည်းမျောလဲ့ပါ။ယုံကြည်မှုပြည့်ပါတယ်ကိုတိုင်းသားချက်ချင်းဆိုပြန်မဆိုပြန်ဝန်စစ်စီရှိရယ်2024ခုနှစ်ဟာစစ်အာဏာရှင်စနစ်အပြစ်သက်ချုပ်ငြိမ်းပြီးအောင်မြင်တဲ့နှစ်ဖြစ်အောင်စီးလုံးညှို့ညွတ်စွာနဲ့ဝိုင်းဝန်းစ조사ကြဖို့ကိုလည်းဂရီနီပြည်ကြားကာလလွတ်တော်ဥက္ကဋ္ဌဦးထေအောင်ကနှစ်တစ်မိကုန်းထဲမှာတိုက်တွန်းပြောဆိုလိုက်ပါတယ်2024ခုနှစ်မှာစစ်အာဏာရှင်စနစ်အပိတိုင်ခြုံငိမ့်နိုင်ဖို့အတွက်တကယ်လိုအပ်တဲ့နိုင်ငံရေးခံယူချက်ရည်တည်ချက်နဲ့ပုံသဘောထားတွေကိုတညီတညွတ်တဲ့အပိသက်လှုပ်ဆောင်ကြဖို့ကရင်မျိုးသားအစည်းအရုံး KNU ကတိုက်တွန်းလိုက်ပါရယ်အသေးစိတ်ကိုတော့တန်လွင် Time သတင်းဌာနကမတ်ချီလီကစူးစီးထားပါရယ်ဝိုင်းတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတစ်ခုဖြစ်တဲ့ KNU ရဲ့ပြည်သူလူထုထံနှစ်တကူသတင်းစကားပြောကြရမှာ KNU ပြောရေးဆိုခွင့်ရှိသူဖရိုဆော့တော်နီကဆရာနာရှင်ချုပ်ငင်းကြီးဆောင်ရွက်နေတဲ့မတူကွဲပြားတဲ့အဖွဲ့အစည်းတွေကိုတိုက်တွန်းခဲ့တာပါကျွန်တော်တို့ဘက်ကပြောရမယ်ဆိုလို့ရှိရင်ဒီနေ့တိုက်ပွဲဝင်နေတဲ့အခါမှာစစ်ရေးအားဖြင့်ကျွန်တော်တို့ဟာဘုံရန်သူတိုက်ခဲ့တဲ့အခါမှာထူးထူးထွေပြောကြားစရာမလိုဘူးဆိုပေမဲ့လို့ရှေ့အနာဂတ်ကာလမှာကျွန်တော်တို့မတူကွဲပြားတဲ့အဖွဲ့တွေအားလုံးတညီတညွတ်ဒီစစ်အနာရှင်စနစ်ကိုအပီးတိုင်းချုပ်ငင်းနိုင်ရဲ့အတွက်တကယ်လိုအပ်တဲ့နိုင်ငံရေးခံယူချက်နိုင်ငံရေးရည်တည်ချက်နဲ့ဘုံသဘောထားများကိုကျွန်တော်တို့ဒီ2024ခုနှစ်မှာအပီးသားတညီတညွတ်လှုပ်ဆောင်သွားဖို့လိုပါတယ်ဆိုတာပြည်သူလူထုကိုအသိပေးချင်ပါတယ်ဒါအပြင်စစ်ရေးအရာအောင်ပွဲနဲ့ရင်ဆိုင်လာရတဲ့အခါမှာအောင်ပွဲနဲ့ထက်ကြက်မကွာလိုက်ပါလာတဲ့ကိစ္စကအုပ်ချုပ်ရေးဖြစ်ပြီးမြို့ရွာအသီးသီးကိုတည်တည်ငြိမ်ငြိမ်အုပ်ချုပ်နိုင်ဖို့အတွက် KNU အနေနဲ့တည်တည်ချာချာပြင်ဆင်ထားတယ်လို့အသိပေးခဲ့တာပါ KNU ရဲ့နိုင်ငံရေးရည်တည်ချက်ဖြစ်တဲ့စစ်တပ်ဟာနိုင်ငံရေးကစွန့်ခွာပြီးစစ်တပ်ကိုအသွင်ကူးပြောင်းကရွေးကောက်ခံအရက်သားပြည်သူလူထုရဲ့အုပ်ချုပ်မှုအောက်မှာနေနေရမယ်ဆိုတာကိုလက်ခံရမယ့်အချက်တွေအပါအဝင်အချက်၄ချက်နဲ့ KNU ကစစ်ကောင်စီအပေါ်သတိပေးပြောကြားခဲ့ပါတယ်စစ်တပ်ကမတော်မတရားကျူးလွန်ခဲ့တဲ့အမှုကြီးအမှုငယ်တွေအားလုံးကိုတာဝန်ခံတဲ့အနေနဲ့အသွင်ကူးပြောင်းရေးကာလတရားမျှတမှုကိုလက်ခံရမှာဖြစ်ပြီးမိသူတူတယောက်ကမှဒီလိုကျူးလွန်ခဲ့တဲ့ဟာကိုကင်းလွတ်ခွင့်ပေးနိုင်တော့မှာမဟုတ်ပဲဒီအချက်ကအရေးကြီးပြီးလက်ခံရမှာဖြစ်တယ်လို့ပရိုဆော့တော်နီကပြောပါတယ်ကျွန်တော်တို့အနေနဲ့ကတော့ဒီလိုကျူးလွန်ခဲ့တဲ့သူတွေရဲ့အသက်ရှင်ရပ်တည်ခွင့်နဲ့မတော်မတရားရယူခဲ့တဲ့ဥစ္စာပစ္စည်းတွေကိုပြည်သူအကျိုးအတွက်ဘယ်လိုစီမံခန့်ခွဲသွားမယ်ဆိုတာကျွန်တော်တို့ဆက်လက်လှုပ်ဆောင်သွားမယ်အပိုင်းတွေရှိပါတယ်2024ခုနှစ်ထဲမှာစစ်အုပ်စုလုံးဝနယ်လမ်းမထူနိုင်ရေးနဲ့စစ်ရေးဘက်မှာဒီထက်ပိုပြီးမလုံဆောင်နိုင်ဖို့အတွက်နိုင်ငံတကာအသိုင်းအဝိုင်းအနေနဲ့စစ်အုပ်စုအပေါ်အခုထက်ပိုမှုပြီးပြင်းထန်တဲ့အရေးယူပိတ်ဆို့ပေးဖို့နဲ့ပြည်သူလူထုနဲ့အတူထက်ကြမကွာလိုက်ပါလာပြီးဝိုင်းဝန်းကူညီပေးဖို့ KNU ကတိုက်တွန်းထားပါတယ်မျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC နဲ့မျိုးသားညီညွတ်ရေးအစိုးရ NUG တို့ကတော့2024ခုနှစ်ဟာမြန်မာပြည်သူတွေအားလုံးအတွက်အပြီးသက်အောင်ပွဲခံမဲ့နှစ်ဖြစ်စေဖို့အစွမ်းကုန်ကြိုးပမ်းသွားမယ်လို့ဇန်နဝါရီလ1ရက်နေ့မှာပူးတွဲကြေညာထားပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။